အရှေ့တောင်အာရှအာဆီယံနိုင်ငံတွေအနေနဲ့အဖွဲ့ဝင်မြန်မာအာဏာသိမ်းစစ်ကောင်စီနဲ့ဘလူဘယ်ပုံဆက်ဆံဆောင်ရွက်သွားမလဲဆိုတဲ့ကိစ္စဟာနှစ်နှစ်ချီနေတဲ့အကြီးမားဆုံးပြဿနာဖြစ်နေသေးပါအဖွဲ့ဝင်မှလည်းဘယ်သူမှမြန်မာစစ်ဘုတ်ချုပ်တွေကိုအမှန်တကယ်မထုတ်ပြောလို့ရပါဘူးဒီနှစ်အတွက်အလဲကျအာဆီယံဥက္ကဋ္ဌဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံကလည်းဝန်ကြီးချုပ်ဟွန်ဆန်ရဲ့ဒီလအစောပိုင်းမြန်မာနိုင်ငံခရီးစဉ်ပြီးမြန်မာနိုင်ငံခြားရေးဝန်ကြီးကိုတရားဝင်ဆွေးနွေးပွဲတွေတက်ရောက်ဖို့အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့တွေ့ဆုံဖို့ဖိတ်ခေါ်ခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ကတော့ဒေသတွင်းဆွေးနွေးပွဲတက်ရမှာဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တက်ရောက်ခွင့်မရခဲ့ပါဘူး။အဲ့ဒီလိုဖြစ်စဉ်တွေနဲ့ပတ်သက်ပြီးမလေးရှားနိုင်ငံခြားရေးဝန်ကြီးကကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်အနေနဲ့ဆက်ရနာသိမ်းအစိုးရတရက်ကိုတရားဝင်အသိအမှတ်ပြုရာရောက်တဲ့မြန်မာနိုင်ငံခရီးစဉ်မျိုးနဲ့ပတ်သက်ပြီးမတော်ရောက်ခင်မှာပူးစုံပထမဆွေးနွေးတိုင်ပင်တင်ကြောင်းရုပ်ဆိုပါတယ်။စင်ကာပူဝန်ကြီးချုပ်လီရှန်လုံးကလည်းအာဆီယံအနေနဲ့မြန်မာအာဏာသိမ်းစစ်ကောင်ဆောင်တွေကိုအချက်၅ချက်ပါအာဆီယံသဘောတူညီချက်ကိုလိုက်နာပြီးအချက်ဖတ်မှုတွေရတဲ့ဒေါ်ဆတ်စစ်ကြီးအပါအဝင်ဖျက်ရှားခံခဲ့ရတဲ့တခြားကောင်ဆောင်တွေနဲ့ဆွေးနွေးကြဖို့တိုက်တွန်းခဲ့ပါတယ်။အာဆီယံအတူရင်းမှုချုပ်ဟောင်းအုံကင်းချောင်းကလည်းအိန္ဒိယတရုတ်အမေရိကန်နဲ့ဂျပန်နိုင်ငံတို့ဟာအခုလိုရှုပ်ထွေးတဲ့အခြေအနေမှာအချက်ဖက်စီကိုဥတည်နေပြီးနိုင်ငံကြီးတွေအနေနဲ့မြန်မာအချက်အသေးကိုအာဆီယံကဖြည့်ရှင်းပေးစီလိုကြောင်းပြောဆိုပါတယ်။ဒါပေမဲ့ဘလူဘယ်ပုံဖြည့်ရှင်းနိုင်မလဲဆိုတာကတော့တဲတဲကွဲကွဲမရှိသေးပါဘူး။ပြီးခဲ့တဲ့နှစ်ကတော့အာဆီယံဟာကာလကြာစီချမှတ်ခဲ့တဲ့သူတော်ဘာပြည်တွင်းရဲ့ဝင်မစော်ရေးမူကိုဆန့်ကျင်ပြီးမြန်မာစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့ဖေဖော်ဝါရီလအာဏာသိမ်းမှုကိုနိုင်ငံတကာနဲ့အတူရှုံ့ချခဲ့ပါတယ်။အာဏာသိမ်းခဲ့ခြင်းကစပြီးအခုထိဆန္ဒပြပြည်သူ 1,500 နီးပါးတည်ဆုံခဲ့ရပြီးဒေါ်ဆန်းစုကြည်လည်းထောင်ဒဏ်6နှစ်ချမှတ်ခံခဲ့ရပါတယ်။လက်နက်ကိုင်တရင်သားအဖွဲ့တွေနဲ့လည်းပြည်တွင်းစစ်အဆင့်ထိရောက်ရှိခဲ့တာပါ။ဒီအတွင်းမြန်မာစစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်ဇော်မင်းထွန်းကအာဆီယံကမြန်မာကို1998ခုနှစ်မာရှယ်လော့စစ်အုပ်ချုပ်ရေးကာလအတွင်းအဖွဲ့ဝင်နိုင်ငံအဖြစ်လက်ခံခဲ့ကြောင်းမြန်မာနဲ့ပြဿနာရှိတဲ့နိုင်ငံဆိုလို့၃လနိုင်ငံသားရှိကြောင်းကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ရဲ့မြန်မာပြည်အလဲပတ်ခရီးဟာပြည်တွင်းကတရင်သားလက်နက်ကိုင်အဖွဲ့တွေနဲ့ငင်းချောင်းရေးပေါ်ဆောင်မှုလက်ခံပေးရာရောက်ကြောင်းအာဆီယံအတွင်းမြန်မာကိုလမ်းလွှဲအောင်ကြံဆောင်နေတဲ့သူတွေဟာသူတစ်ပါးဩဇာခံတွေဖြစ်တဲ့အကြောင်းကြာရင်အဖွဲ့ဝင်နိုင်ငံတွေအနေနဲ့ဒေသတွင်းကိစ္စတွေကိုကိုယ်ပိုင်မဆုံးဖြတ်နိုင်တော့ဘဲပြင်ပအင်အားကြီးနိုင်ငံတွေကသာခြေလှယ်သွားတော့မှာဖြစ်တဲ့အကြောင်းလည်းပြောဆိုခဲ့ပါတယ်။အာဆီယံ7နိုင်ငံထဲမှာစစ်အာဏာသိမ်းနှစ်နိုင်ငံရွေးကောက်ပွဲမရှိတဲ့ကွန်မြူနီအစိုးရနှစ်နိုင်ငံနှစ်ပေါင်း20ကျော်ကြာအုပ်ချုပ်ရေးပါတီတွေရှိတဲ့နိုင်ငံနှစ်နိုင်ငံဗဟင်အုပ်ချုပ်တဲ့နိုင်ငံတစ်နိုင်ငံရှိပါတယ်။အဲ့ဒီထဲမှာမလေးရှားအင်ဒိုနီးရှားနဲ့ဖိလစ်ပိုင်နိုင်ငံတွေသာဒီမိုကရေစီနိုင်ငံတွေဖြစ်ပြီးအခုနှစ်ပိုင်းတွေအတွင်းရွေးကောက်ပွဲတွေမှာအနိုင်ရပါတီတွေကိုငင်းငင်းချမ်းချမ်းအာဏာလွှဲပြောင်းပေးခဲ့ကြပါတယ်။ဒီအတွင်းမြန်မာနိုင်ငံရဲ့တခါကတောက်ပခဲ့တဲ့အနာဂတ်မျှော်လင့်ချက်ကလည်းမုံမိုင်းမိန်ဖြော့လာနေပြီးဖိလစ်စတိတ်လိုခေါ်တဲ့ကြာရှုံးနိုင်ငံဖြစ်စီကိုဥတည်နေပြီးဖြစ်လို့အရေးပေါ်အခြေအနေဖြစ်နိုင်ငံတကာသတင်းဝေဖန်ချက်တချို့ကရုပ်ဆိုလာနေကြပြီဖြစ်ပါတယ်။ဒါအပြင်ကမ္ဘာအဓိကအင်အားကြီးနိုင်ငံတွေအာဆီယံနိုင်ငံတွေအနေနဲ့နိုင်ငံတကာအတိုင်းအဝန်းနဲ့အတူမြန်မာစစ်တပ်ကိုပြည်ယပေးချဖို့နိုင်ငံနဲ့ပြည်သူတွေဒီမိုကရေစီလွန်ကျောင်းပေါ်ပြန်လည်ကျောက်ရှိနိုင်အောင်တွန်းအားပေးချဖို့လည်းနိုင်ငံတချို့ကတိုက်တွန်းလာနေကြပြီဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်သူဆင်းပါအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီ RFA သတင်းဌာနကနေထုတ်လွှင့်ခဲ့တာဖြစ်ပါတယ်